မင်္ဂလာပါဒီနေ့ကတော့ကိုရီးယားဘာသာစကားကိုဆက်ဆက်အချင်းလေးလာမယ့်သူတွေအတွက်စီစဉ်ထားတဲ့ဗီဒီယိုဖိုင်လေးဖြစ်ပါတယ်။ဘာလဲဆိုတဲ့အခါကျတော့ဘာဘယ်ဘာသာစကားကိုမဆိုစတင်ပြီဆိုလို့ရှိရင်ဘီကနေစကြတာလေ။အဲဒါကြောင့်မို့လို့ဘီကိုရီးယားဘာသာရဲ့ဘီကိုစပြီးတော့သင်ပေးမှာဖြစ်ပါတယ်။အဲဒါကိုရီးယားဘာသာစကားမှာဆိုလို့ရှိရင်ဘီဘယ်နှလုံးရှိလဲဆိုတော့19လုံးရှိပါတယ်။အဲ့19လုံးကမခတ်ဘူးပုံစံတူလေးတွေရှိတယ်ပုံစံတူဆိုတာကဒီပုံကနေပြီးတော့ဆင့်တစ်ခုကနေပြီးတော့ဆင့်ပွားပြီးတော့များလာတယ်ဖြီးတွေရှိရပေါ့လေ Okay အားပြောလွယ်လွယ်လေးပါကိုရီးယားဘီကကြတော့19လုံး19လုံးရှိတယ်အဲ့19လုံးမှာဆက်ဆချင်းတွေ့ရမယ်ဖြီးလေးရပါလဲဆိုတော့ခခဖဲညာနေပြီးတော့အပေါ်အောက်ကိုတန်းဆဲချလိုက်တာပေါ့လေခအပေါ်ကနေတန်းဆဲချလိုက်တာ Okay ခါကိုနှလုံးပေါင်းလိုက်မယ်နှလုံးပူးလိုက်မယ်ဗမာပြည်မှာဆိုခါငယ်ခါငယ်နှလုံးပူးထားလို့ရှင်ဘာဖြစ်မလဲဆိုတော့ကဖြစ်မယ်ကာကြီးကာကြီးကဖြစ်မယ်လေအဲ့တော့ခါနှလုံးပူးလိုက်တဲ့ခါကျဘာဖြစ်သွားမလဲကโอเคအဲ့ဆိုလို့ရှင်ခါကိုပဲသူ့ခြေထောက်လေးရဲ့အလယ်လောက်မှာအချောင်းလေးတစ်ချောင်းထပ်ထည့်လိုက်ရင်ဘာဖြစ်သွားမလဲဆိုတော့ခါကိုခโอเคနောက်တစ်ခုနာကြတော့ခါကိုပလက်လှန်လိုက်တဲ့သဘောပေါ့လေခါနာကပါလေခါကိုပလက်လှန်လိုက်တဲ့သဘောဖြစ်သွားတာနာတချောင်းဝင်တဲ့တတ်တုံအပေါ်မှာလို့ဆိုရင်တော့သို့တော့တချောင်းဝင်မဟုတ်ဘူးနာငယ်နာโอเคဒါအဲ့နာပေါ်မှာပဲအချောင်းလေးတချောင်းအပေါ်မှာတင်လိုက်တာပဲအဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ဒါတွေဒါโอเคဒါကိုအလဲမှာဒါဒီလိုအချောင်းလေးပေါ့အလဲမှာတချောင်းထပ်တိုးလိုက်မယ်။ဘာဖြစ်သွားမလဲဆိုတော့ထအင်္ဂလိပ်အက္ခရာ e ကိုတည်တယ်မလား e ပုံစံနဲ့သွားတူတယ်။ဒီအားကြကျွန်မ form ကကြတော့ပူးတဲ့ form မဟုတ်ဘဲနဲ့ကွဲနေတဲ့ form ဖြစ်နေတဲ့ကြောင့်မို့လို့ e ပုံစံမတွေ့ရတာ e ပုံစံရေးရင်ရပြီ။နော်အင်္ဂလိပ်အက္ခရာ e လေ e အကြီး e အကြီးပုံစံရေးလို့ရှိရင်ထရပါလေထဒါကိုအလဲမှာအချောင်းတချောင်းထပ်လိုက်တာထထောက်ထဆင်းတူရဲ့ထပေါ့လေโอเคထโอเคဒါကိုနှလုံးပူးလိုက်ရင်ရောတโอเคပြီးလို့ရှိရင်အဲ့ဒီဒါပေါ်မှာခါလေးသွားတင်လိုက်မယ်ဒါပေါ်မှာဘာသွားတင်မှာလဲခါလေးသွားတင်လိုက်တာအဲ့တော့အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ရလလို့လည်းခေါ်လို့ရတယ်ရလို့လည်းခေါ်လို့ရရာကောင်းလည်းအကျောရာကောင်းလို့လည်းအကျုံးဝင်တယ်လလို့လည်းအကျုံးဝင်တယ်ဒီရကကြတော့ကိုရီးယားမှာကြတော့လေရလည်းရတယ်လလည်းရတယ်โอเคလရโอเคနောက်တစ်ခုမ၄ရောင်းကွက်လေးပါလေမ၄ရောင်းကွက်လေးရပါလေမโอเคဒီအားကြတော့ဘကကြတော့ဘာလဲဆိုတော့ဗမာလို့ဆိုဘာတဆိုင်ရှိမှာပေါ့လေဘာတဆိုင်နဲ့နည်းနည်းလေးသဆိုင်အာဗမာလို့ဆိုရင်မာယီမရှိမှာပေါ့မာယီမနော်မာယီမနဲ့သဆိုင်ဒါပေမဲ့တော့မမဟုတ်ဘဲနဲ့ဖဖြစ်နေတယ်နော်အဲ့တော့ဖဗမာလို့မကကိုရီးယားလို့ဖဆိုတဲ့သဘောမျိုးပေါ့လေโอเคအဲ့ဆိုရင်ဆက်သွားပါမယ်ဖကိုနှလုံးပူးလိုက်ရင်ဘာဖြစ်သွားမလဲဆိုတော့အတန်ပြင်းသွားမယ်ပဖကိုနှလုံးပူးလိုက်တော့ပโอเคဒီပုံစံလေးကကြတော့ဆုတ်ချက်ဆွဲထားပုံစံလေးလေတစ်ချက်ဆွဲမယ်ပြီးရင်နောက်တစ်ချက်ဆွဲမယ်အဲ့လိုလေးနော်ပြောရမယ်ဆိုရင်ခြေထောက်နှစ်ချောင်းကားထားတဲ့ပုံစံလေးပေါ့လေဆဝိုင်းအောင်ဆောက်ထိုးထိုးလိုက်ဝိုင်းအောင်ဆောက်ထိုးထားလိုက်တဲ့သဘောမျိုးပဲဆသူကကြတော့ဘာဆလဲဆိုတဲ့ခါကြတော့ဆလင်ရေဆနဲ့တော့တူမယ်အတန်ထွက်ပါလေဆလင်ရေဆโอเคအဲ့ဆလင်ရေဆကိုနှလုံးပူလိုက်တဲ့ခါကြတော့ဆလုံရေဆဖြစ်သွားမယ်ဆလုံရေဆနော်ဆလုံရေးစဖြစ်သွားမယ်โอเคပြီးရင်ဝါလုံးကိုဘာလို့ခေါ်လဲဆိုတော့ကိုရီးယားမှာကြတော့အလို့ခေါ်တယ်ဝါလုံးကိုဘာလို့ခေါ်လဲအနောက်တစ်ခုစပေါ်မှာအချောင်းလေးတင်လိုက်တာနော်စပေါ်မှာဘာလဲအချောင်းလေးတတ်တင်လိုက်တာနော်ကန့်လန့်ပြအချောင်းလေးတင်လိုက်တာဘာလို့ခေါ်လဲဆိုတော့ချโอเคအဲ့ဂျာပေါ်မှာအပေါ်ဆုံးမှာအဆက်လေးတစ်လုံးအဆက်လေးတစ်ဆက်တင်sorry ဂျာကိုနှလုံးပူးလိုက်ရင်ဘာဖြစ်သွားမလဲဆိုတော့အတန်ပြင်းသွားမယ်ချโอเคအဲ့ဂျာပေါ်မှာအဆက်လေးတတ်တင်နိုင်ဘာဖြစ်သွားမလဲဆိုတော့ချโอเคနောက်ပြီးတော့
ချောင်းလေးချောင်းနဲ့ပူထားပေါ့အချောင်းလေးချောင်းပြောရမယ်ဆိုလို့ရှိရင်တော့ဘူးသေးကြော်နဲ့တတ်တူနေမှာပေါ့လေအပေါ်အချောင်းအပေါ်မှာကန့်လိုက်ပြအချောင်းအောက်မှာကန့်လိုက်ပြအချောင်းအလဲမှာနှစ်ချောင်းထည့်ထားတယ်ပေါ့လေအဲ့ဒါဘာဖြစ်မလဲဆိုတော့ဖဖောက်ထော်ရေးဖဖနောက်ပြီးတော့အပေါ်ကအဆက်လေးတင်မယ်ပြီးရင်ကန့်လိုက်ပြအချောင်းပြီးရင်ဝါလုံးအဲ့ဒီဟာဘာလို့ခေါ်လဲဆိုတော့ဟဟဟ okay အဲ့ဆိုလို့ရှိရင်ကိုရီးယားမှာဒီဖြီးကိုအစင်တိုင်းပေါ့လေအစင်တိုင်းဆိုကြည့်သွားမယ်ခနဒရမပစ okay ပထမတန်းပြီးသွားပြီဒုတိယတန်းစပါမယ်အဂျာခခထဖဟာ okay တတိယတန်းတော့ပါမယ်ကတပစကြဆိုပြီးတော့ဖြစ်ပါတယ် okay လွယ်လွယ်လေးပါရေးကြက်သွားလို့ရှင်လွယ်လွယ်လေးပါဗမာစကားလဲဆက်စားတဲ့တော့ကာကြီးခါခွေးခါငယ်ဆိုပြီးတော့အဲ့လိုမျိုးရေးကြက်တဲ့လိုမျိုးအတန်ထွက်ကြက်တဲ့လိုမျိုးကြက်သွားလို့ရှင်ခဏလေးပါတနားရီတောင်အချိန်မပေးရပါဘူးတနားရီမပြောပါနဲ့မိနစ်30တောင်အချိန်မပေးရဘူးအကုန်လုံးအလွတ်ရသွားမှာပါ okay okay ဒီနေ့ကျမနဲ့တူလေ့လာခဲ့တာကတော့ကိုရီးယားဖြီးစကိုလုံးဖြစ်ပါတယ်အဲ့တော့ကျမနဲ့တူလေ့လာပေးတဲ့အတွက်ကျေးဇူးများတင်ပါတယ်နောက်ဗီဒီယိုဖိုင်မှာပြန်လည်တွေ့ဆုံကြပါမယ်ကမ္ဘာစားပေးတာ